တော်တော်များပြုတ်လို့နေပြီစစ်တပ်ကပြန်မလုပ်နိုင်တော့ဘူးလားစစ်တပ်မလုပ်နိုင်တဲ့အစွမ်းစကိုမရှိတော့တာလားဘာဖြစ်တာလဲစစ်တပ်ကဘလို့မှကိုကိုကလုံးကမြငင်းခံရပေးပြီးခံရပေါ့ရောက်ပေါ်တာလားစစ်တပ်အဲ့တော့နိုင်ငံတော်အစ်စစ်တပ်ကြီးပေါ့မင်းတို့စစ်တပ်ကြီးကဘလို့ကြီးလဲဆိုတော့မင်းတို့ညာလူနိုင်ငံတော်အစ်စ်ဘတ်ဂျက်တွေလည်းပုံသုံးထားပါလျက်နဲ့ဒီလိုမျိုးကိစ္စတွေကိုတစ်ဖွဲ့ပြီးတစ်ဖွဲ့တစ်ခုပြီးတစ်ခုတနည်းပြီးနေတချုံပြီးရှုံရှုံနေဆိုတာတော့ဘာပြောမှမသိဘူးเนาะပြီးတော့ဟိုတဲ့ဒီလိုတိုက်နေတာဗျာပွင့်လို့ပြောရင်တဲ့ဒါတိုက်နေတဲ့ကိစ္စကြီးပိုလိုမျိုးရှောင်ချက်ဝိဝိုက်ပြီးတော့လာပြီးပြစ်ပြစ်လုံနေမှာမဟုတ်တဲ့လားတိုက်နေတဲ့ကိစ္စကြီးရှုံနေဆိုရင်တော့ခင်ဗျားကလည်းကြီးပြားကောင်းတာပေါ့ဗျာအဲ့ဒါပြီးသူချိန်စာလို့ခေါ်တယ်ဟိုင်းအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာအခုကတော့ညနေပိုင်းမှာပေါ့နောက်ဆုံးရတဲ့သတင်းလေးတွေကျွန်တော်ပြောပြချင်ပါတယ်အဲ့ဒါကတော့ဒီပေါ့နော်စစ်ကောင်စီဒီမင်းအွန်လိုင်းကိုပေါ့နော်တော်လန်ပုံကံပြီးတော့ဒီအာဏာပြန်လူယူဖို့ကြိုးစားတဲ့ဗိုလ်ချုပ်တွေအဖမ်းခံရတယ်ဆိုတဲ့သတင်းရဲ့နောက်ဆုံးမှာပေါ့နော်ဒီကျော်မင်းမင်းကဒီတော်တော်လေးကိုပေါ့နော်ကြာရှုံးတဲ့ဟာနဲ့ပတ်သက်ပြီးတော့ဘာကိုပြန်ပြောထားတဲ့ဗီဒီယိုဖိုင်လို့ကျွန်တော်ကြည့်ရဖြစ်ပါတယ်နော်ဒါအပြင်ကိုဒီရခိုင်နဲ့ပတ်သက်တဲ့သတင်းလေးလည်းကျွန်တော်တင်ပြထားပါတယ်နော်ဟုတ်ကဲ့ကျွန်တော်အရင်ဆုံးပေါ့နော်ဒီခေတ်ကတင်ဆက်ထားတယ်ပေါ့နော်ဒီဗိုလ်ချုပ်တွေကပေါ့နော်မင်းအွန်လိုင်းကိုဘယ်လိုမျိုးစန့်ကျင်ပြီးတော့ဘယ်လိုမျိုးဖန်ခံလိုက်လဲဆိုတာတော့ကြည့်လိုက်အောင်နော်အခုပထမဆုံးတင်ဆက်ပေးခြင်းသတင်းကတော့အချမ်းဖတ်စစ်ကောင်းဆောင်မင်းအွန်လိုင်းကသူ့လက်အောက်ခံအလဲဘိုင်းတိုင်းတိုင်မှုဗိုလ်ချုပ်ကြီးခိုင်နဲ့စစ်အရာရှိတွေအပါအဝင်ဗိုလ်ချုပ်ဟောင်းတချို့ကိုပါစစ်တပ်အပေါ်ပုံကံဖို့ကြံစီမှုနဲ့ဖန်စီထားတယ်လို့စစ်တပ်သတင်းရင်းမြစ်ကတင်ဆက်စီဒီအမ်ဗိုလ်ကြီးဇင်ယောက်ကရန်ကုန်ခေတ်တစ်ကိုပြောပါလေအဲ့ဒီလိုဖန်စီခံချင်တဲ့ဒီထဲမှာဗိုလ်ချုပ်ကြီးခိုင်အပြင်တိုင်းဦးစီးဗိုလ်မှူးကြီးဗိုလ်ချုပ်ကြီးခိုင်ရဲ့ကိုယ့်ရဲ့အရာရှိနဲ့အခြားအငိမ့်စားဗိုလ်ချုပ်တချို့ပါပါနေပြီအဲ့ဒီထဲမှာဒုတိုင်းမှုကမပါသွားဘူးလို့စီဒီအမ်ဗိုလ်ကြီးဇင်ယောက်ကပြောထားပါလေအဲ့ဒီလိုဖန်စီရတဲ့အကြောင်းဒီထဲမှာလက်ရှိဝင်းနေမိတယုံဆရာတော်ကြီးကိုအလဲဘိုင်းတိုင်းစစ်ဌာနချုပ်နယ်မြေထဲမှာဖြစ်သွားတဲ့အမှုတိုင်းစစ်ဌာနချုပ်နယ်မြေထဲမှာရှိတဲ့မန္တလေးနန်းတွင်းနဲ့မဝေးလာတဲ့မတရားမျိုးကလေချောင်းရန်ကာကွယ်ရေးတပ်လက်တိုက်ခိုက်သိမ်းပိုက်ခံရမှုအပြင်ဗိုလ်ချုပ်ကြီးခိုင်ကမင်းအွန်လိုင်းကိုဖျောက်ချဖို့အတွက်အငိမ့်စားဗိုလ်ချုပ်ဟောင်းတချို့နဲ့သူ့ယုံကြည်ရာဆုံးအရာရှိကြီးတွေကိုခေါ်ပြီးနန်းတွင်းထဲမှာတွေ့ဆုံဆွေးနွေးခဲ့ကြတဲ့အချိန်ညပြီးတော့မှအာနာသိမ့်ဖို့လျှို့ဝှက်အစည်းအဝေးလှုပ်ဆောင်မှုတွေလည်းပါဝင်တယ်လို့စစ်တပ်သတင်းရေးမြစ်ကတဆင့် CDM ဗိုလ်ကြီးဇင်ယောကပြောထားပါတယ်။လက်ရှိအချမ်းဖတ်စစ်ကောင်းဆောင်မင်းအောင်လိုင်ကသူ့လက်အောက်ခံစစ်တိုင်းမှုတွေကိုလည်းယုံကြည်မှုမရှိတဲ့အတွက်တိုင်းစီဦးစီးချုပ်တိုင်းကာနယ်တွေနေရာမှာသူ့ရဲ့လူတွေကိုသာခံထားပြီးတိုင်းမှုတွေကိုတောက်ထောက်ကြိခိုင်းထားတဲ့အတွက်ဗိုလ်ချုပ်ကြီးခိုင်ရဲ့အာဏာသိမ်းဖို့တိုင်ပင်တဲ့အစည်းအဝေးအပြီးမှာပဲနေပြည်တော်မှာရှိတဲ့မင်းအောင်လိုင်ရဲ့ကပိုက်ဆောင်တပ်ကလာရောက်ဖမ်းဆီးခေါ်ဆောင်သွားတာဖြစ်တယ်လို့သိရပါတယ်ခင်ဗျ။ Okay နော်အာဏာသိမ်းဖို့မအောင်မြင်လိုက်ဘူးနော်။အောင်မြင်သွားရင်လည်းတမျိုးတော့ထူးခြားမှာနော်။အဲ့တော့မအောင်မြင်တော့လေစတုသားစားမိသွားတာပေါ့နော်သူတို့ချင်းချင်းဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ထပ်ကြည့်လာအောင်နော်တစ်ဖက်မှာတော့ရခိုင်ပြည်နယ်မောင်တော်မြို့ကကုလသမဂ္ဂကပ္ပစားတဲ့ကြီးပဲနော် WFP ရဲ့ကဲဇေရိတ်ရခိုင်ကိုစစ်တပ်ကယူဆောင်ခဲ့တယ်ဆိုပြီးကဲဝင်ခံလိုက်ပြီစစ်ကောင်စီပြောခွင့်ရဇော်မင်းထွန်းကဝင်ခံလိုက်ပါတယ်ဇော်လ21ရက်နေ့နဲ့22ရက်နေ့ကပထမသူတို့စစ်တပ်ကလုပ်တာမဟုတ်ဘူးဆိုလို့ပြောထားတဲ့ဗီဒီယိုဖိုင်လေးရှိသေးတယ်ပေါ့နော်ရခိုင်ပြည်နယ်မောင်တော်မြို့မှာရှိတဲ့ကုလသမဂ္ဂကပ္ပစားတဲ့ရိတ်ခအဖွဲ့ WFP ရဲ့ကဲဇေရိတ်ခါတွေထားတဲ့တိုလောင်ယုံဖောက်ထွင်းလူရခံရမှုနဲ့မိရှို့ဖြစ်စီခံရတဲ့အကြောင်းကို WFP ကထုတ်ပြန်ထားပါတယ်။အဲ့ဒီနောက်ဒီလိုမောင်တော်မျိုးကကုလသမဂ္ဂကပ္ပစားနယ်ရိတ်ခါအဖွဲ့ WFP ရဲ့ကဲဇေရိတ်ခါတွေကိုဖောက်ထွင်းယူခဲ့သူတွေဟာအကြမ်းဖက်စစ်ကောင်စီတပ်ကဖြစ်ယုံနေမှာကတိုလောင်ယုံကိုပါမိရှို့ဖြစ်စီထားတဲ့အကြောင်းကိုအရခတတော် AA ကနေရုပ်သံဖိုင်နဲ့တကွာတုတ်ပြန်ခဲ့ပါတယ်။ AA ကလုံးဝ drone နဲ့ထားပြီးတဲ့နောက်မှာတော့ဇွန်လ26ရက်နေ့ဖြစ်တဲ့မနေ့ကပဲအကျံပတ်စစ်ကောင်စီရဲ့ပြော့ခွင့်ရဇော်မင်းထွန်းကနေမောင်နှုံးမျိုးမှာဒေသခံမွတ်စလင်တွေယူထားတဲ့စံအိတ်တွေကို WFP ကလည်းဒုက္ခသည်တွေကိုထောက်ပံ့ဖို့ရည်ရွယ်ထားတဲ့အတွက်အရခတတော် AA ရဲ့လက်ထက်ကိုမရောက်အောင်စစ်တပ်နဲ့ပူးပေါင်းအဖွဲ့ကအဲ့ဒီစံအိတ်တွေကိုယူပြီးရက်ကွက်1234ကညင်တန်းရက်ကွက်တွေမှာရှိတဲ့အိမ်တော်စု2000ကျော်ကိုဖြန့်ဝေပေးခဲ့တယ်လို့လိမ့်လည်းပြောဆိုပြီးစစ်တပ်က WFP တိုးလောင်ယုံတဲ့မှာရှိတဲ့စံအိတ်တွေကိုယူသွားတဲ့အကြောင်းအကျံဖတ်ဇော်မင်းထွန်းကိုတိုင်ဝင့်ခံပြောဆိုတော့တဖက်မှာတော့နိုင်ငံတော်တန်ခါမဟာနိုင်ကအဖွဲ့ဝင်ဝင်းနေမိတာယုံဆရာတော်ကိုအကျံဖတ်စစ်တကတပ်ဖြတ်လိုက်တဲ့အတွက်မကွေးတိုင်းမြိုင်မြို့နယ်မှာရှိတဲ့တန်ခါတော်တွေကဒီကနေ့မှာပဲအကျံဖတ်စစ်ကောင်းစီမြိုင်မြို့နယ်ကနော်ပတ္တနီကုစနကန်ဆောင်တပိတ်ပြုလုပ်ခဲ့ပြီးတော့ပြည်သူတွေနဲ့အတူချီတက်ဆန္ဒပြခဲ့ကြတယ်လို့သိရပါတယ်ဒီကနေ့ဇွန်လ28ရက်နေ့မနက်ပိုင်းကပဲမကွေးတိုင်းဒေသကြီးမြိုင်မြို့နယ်အတွင်းမှာရှိတဲ့တန်ခါတော်တွေကအကျံဖတ်စစ်ကောင်စီကိုပတ္တနီကုစနကန်ဆောင်တပိတ်ပြုလုပ်ပြီးတန်ခါတော်အပါတရားကျော်နဲ့တက္ကဒကမတွေကဝင်းရံပြီးတော့ဆန္ဒပြချီတက်ခဲ့ကြတယ်ကြည့်ရပါလေလက်ရှိမှာတော့နိုင်ငံတော်တန်ခါမဟာနိုင်ကအဖွဲ့ဝင်ဝင်းနေမိတယုံဆရာတော်ကိုအကျံဖတ်စစ်တကတပ်ဖြတ်လိုက်တဲ့အတွက်
စစ်ကောင်စီကိုအဆက်ဆက်မပြုတ်လို့တဲ့တန်ဃာတော်တွေရဲ့ကန်ဆောင်တပိတ်မှောက်မှုဟာချောင်းဦးတပရင်ဒဇယ်စလင်းကြီးဇကိုင်းစတဲ့မြို့နယ်၅ခုအထိရှိလာတဲ့အပြင်အခုမကွေးတိုင်းမှာပါတန်ဃာတော်အပားတရားကျော်ဟာများလားနော်စစ်ကောင်စီကန်ဆောင်တပိတ်ပြုတ်လုခဲ့ကြပြီတကတကမတွေနဲ့အတူချီတက်ဆန္ဒပြခဲ့ကြတယ်လို့သိရပါတယ်ခင်ဗျလူအပ်ပြီးခိုးတောင်တွေနဲ့လူနေအိမ်တွေကိုစစ်ကောင်စီတင်တန်းဆင်းမွတ်စလင်တွေကမိရှုဖြတ်စီခဲ့တယ်လို့မနေ့ကအာရခတက်တော်ကရုတ်တံဖိုင်ထုတ်ပြန်ခဲ့ပါတယ်မောင်နှောမြင့်နယ်ဝေသာလီကြီးရွာက WFP ခိုးတောင်တွေနဲ့လူနေအိမ်တချို့ကိုစစ်ကောင်စီတင်တန်းဆင်းမွတ်စလင်တွေကမိရှုဖြတ်စီခဲ့တဲ့အပြင်အဲ့ဒီခိုးတောင်တွေအခြေကဘီလက်မြင့်လို့ယူဆရတဲ့အထုပ်တွေကိုယူဆောင်သွားခဲ့တယ်လို့ဆိုပါတယ်နောက်ပြီးမောင်တော်မျိုးခရိုင်ကျေးလက်ရုံမှာခံစည်ပြင်ဆင်ရတဲ့အကြောင်းကိုအာရခတက်တော်ကထုတ်ပြန်ထားပါတယ်။ကျွန်တော်တော့သူတို့ကစာနေယူရုံမကောက်အောင်ကိုရောမမီးရှို့ထားခဲ့နော်။ပြီးရင်ညင်းသေးတယ်နော်။နောက်ပြီးဆိုတော့အမဒီ AI က drone နဲ့ရိုက်ထားတဲ့ video file နဲ့တက်ပြီးမှသူတို့ကိုပြောမှအဲ zombie drone ကိုလည်းဝန်ခံတာပေါ့နော်။ခင်းတဲ့ဇနီးလေးကဖြစ်ပွားခဲ့တဲ့မြန်မာနိုင်ငံရခိုင်ပြည်နယ်မြောက်ပိုင်းမောင်တော်မျိုးက WFP ရဲ့တူလောင်ကိုဖောက်ထင်းလူရက်တာနဲ့မီးရှို့တဲ့လူရက်တွေကိုနှင်းထက်စွာချုပ်ချရဲလို့WFP ကမနေ့ကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ WFP ဟာမြန်မာနိုင်ငံအနေနဲ့အပြားကပဋိပက္ခတဲ့ခံစားနေရသူတွေကိုအရေးပေါ်အသက်ပြည့်စည်ရေးစာနယ်ရိက္ခာတွေကူညီထောက်ပံ့လျက်ရှိရာအခုနေ့မှာတော့လူရည်တပန်းနီးပါးလောက်ကိုကူညီထောက်ပံ့ခဲ့ပြီဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မောင်တော်မျိုးကစာနယ်ရိက္ခာနဲ့အခြားကုန်ပစ္စည်းတွေကိုလူယူတာနဲ့လူသားချင်းစာနာမှုဆိုင်ရာအဆောင်တွေကိုဖျက်ဆီးတာတွေဟာ WFP ရဲ့ကူညီထောက်ပံ့ရေးကြိုးပမ်းမှုတွေကိုထိခိုက်ပြင်းရင်းစေတယ်လို့ဆိုပါတယ်။ဒီလုံရက်တွေကိုချက်ချင်းရတန်းရမှာဖြစ်ပြီးပဋိပက္ခမှာပါဝင်ပတ်သက်နေသူအဖွဲ့တွေအားလုံးအနေနဲ့အပြည့်ပြည့်ဆိုင်ရာလူသားချင်းစာနာမှုဆိုင်ရာဥပဒေပါတာဝန်ဝတ္တရားတွေကိုလိုက်နာကြဖို့ကလေး WFP ကတောင်းဆိုထားပါတယ်ရှင်။ငပလီကန်းကျင်းမှာရှိတဲ့ကင်မရာ966နဲ့ကာလာရ55အနီးနာကကြေးရွာတွေမှာပိတ်မိနေတဲ့ဒေသခံတွေကိုအရခတက်တော်အေကဇွန်လ25ရက်နေ့ညနေပိုင်းမှာဂျော်ရီကနေဈေးလွှဲရာကိုခိုးလုံဖို့ထွက်ခွာခွင့်ပြုခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဂျော်သားတွေပြောင်းရွှေ့တဲ့အခါစစ်တပ်နှစ်တပ်ရှိဖို့ဖြတ်ပြီးပြစ်တာခတ်တာမရှိခဲ့ပဲလေရင်နဲ့ပုံမကျတဲ့အချိန်မှာလာရတာလို့ဒေသခံတွေကဆိုပါတယ်။အဲ့ဒီတန်တစ်ခုစလုံးကိုအေကဝိုင်းထားပြီးတိုင်းနိုင်မတိုင်းနိုင်ကိုမပြောနိုင်ကြောင်းနဲ့စစ်ကောင်စီတပ်သားတွေအပြည့်မထွက်ရေးဘူးလို့လည်းဒေသခံတွေကပြောပါတယ်။ကင်မရာ966အနီးကမားကျင်ကွက်သေးဈေးဖြူကုန်းဈေးရွာတွေကဒေသခံတွေနဲ့ကလာရ95အနီးကငပလီနဲ့ရေကန်ရက်ကွက်တွေကဒေသခံတရားကျော်လောက်ကိုတန်တွေမျိုးဖက်နဲ့လင်းသာကျွော်တွေပကိုအာရဟတ်တက်တော်ကနေထွက်ခွာခွင့်ပေးခဲ့တယ်လို့ဒေသခံကပြောပါရယ်လက်ရှိတိုက်ပွဲအခြေအနေကဘာဖြစ်လာမလဲဆိုတာကိုပြောလို့မရသေးပေမဲ့ဂျွာသားတချို့ကတော့ကားတွေဆိုင်ကယ်တွေတုတ်တုတ်တွေနဲ့ပြေးထုံနေတယ်လို့ဒေသခံဂျွာသားတွေကိုကူညီပေးနေတယ်လို့ပြောပါရယ်ငပလီကန်းကျေကကင်မရာ966နဲ့ကလာရ55အနီးတစ်ဝိုက်မှာအာရခတက်တော်နဲ့စစ်ကောင်စီတက်တို့အကြားတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေတာဟာ၃ရက်လောက်ရှိနေပြီဖြစ်ကစစ်ကောင်စီရေရင်တွေကလက်နက်ကြီးတွေ၊လေရင်တွေဘုံးတွေပစ်ချပြီးတော့ပြစ်ကူပေးနေပြီမယ်။အေအေးရဲ့ထိုးစစ်ကိုမတားဆီးနိုင်ဖြစ်နေတယ်လို့ဆိုပါရစေ။တန်တွေမြို့မှာရေစခန်းကရေတပ်ဖွဲ့ဝင်တွေဟာတိုက်ပွဲချင်းဟန်ဆောင်ပြီးတော့တနက်တွေပြဖောက်ကစခန်းကိုဆွန့်ခေါ်ထပြီးတွားကြရတဲ့အတွက်ကဲကျောင်းတော်ဟာတက်တော်အေကလိုင်းလံဖန်ဆင်းနေတယ်လို့သတင်းရရှိပါရယ်ထပ်ပွဲဖြန့်ဆောင်ပြီးတော့ထွက်ပြေးနေတယ်အလန့်ထောင်တာလည်းမဟုတ်ပြင်းနဲ့ရဲတွေကကိုဟကိုတနက်ပြဖောက်ပြီးတော့တိုက်ပွဲတွေပြန်ဟန်ဆောင်ကထပ်ပြေးရကောက်အောင်လုပ်တာလို့ဒေသခံတွေကပြောပါရယ်ဒီကနေ့ဇွန်လ24ရက်နေ့မနေ့ပိုင်းကတနက်စဖောက်တာဖြစ်ပြီးတော့အရဲဝတ်တွေနဲ့ကားတွေပါငှားပြီးထပ်ပြေးကြတာလို့သူကဆက်ပြောပါရယ်တန်တွင်းမြို့ထဲမှာစစ်တဲ့ရောရဲရောမရှိတော့ဘူးလို့နောက်ထပ်တန်တွင်းမြို့ခံတယောက်ကပြောပါရယ်။တန်တွင်းမြို့ရဲစခန်းလိုင်းခန်းတွေကရဲတပ်ဖွဲ့ဝင်မိသားစုတွေဟာဇွန်လပထမအပတ်ကလေးကရဲလိုင်းတန်းတွေမှာမနေတော့ဘဲနဲ့မြို့ပေါ်ရဲကွက်တွေကနေအိမ်တွေမှာငှားရင်းနေထိုင်ကြတယ်လို့သိရပါရယ်။လက်ရှိမှာရဲတချို့သာရဲစခန်းကိုလာရောက်ကြပြီးတော့တချို့ဟာခွင့်မပြက်ကွက်နေကတချို့ကထပ်ပြေးသွားခဲ့ကြပြီးလက်ရှိရဲစခန်းအထုံးမှာလေးထုံအောင်ထားတဲ့သူမရှိတော့ကြောင်းဒေသခံတွေကသိရပါရယ်။စစ်ကောင်စီလက်အောက်ခံမြန်မာနိုင်ငံဆန်စပါအပြင်ချုပ်ကဆန်စင်းနှုတွေကိုတံပတ်ရမှာအနေဆုံးဆန်ကြံစင်းနှုမှာ24တပြည်တအိတ်ကိုငွေကျပ်5000ကနေစတင်တံပတ်ပြီးတော့အနည်းဆုံးဖြေဖို့ပေါ်ဆန်မွေတအိတ်ကိုငွေကျပ်3000ခွေကျပ်တံပတ်ထားတယ်လို့သိရပါတယ်။ဆန်စပါအပြင်နဲ့ဆန်ကုန်တင်အပြင်ကဝါဒန်လန်နဲ့ဒရင်နာကုန်စည်တာတွေမှာတတတဲ့စင်းနှုနဲ့ဆန်ရောက်ချပေးနေတယ်ဆိုပေမဲ့လို့တလောက်ဝေယူလို့မရပေ။လာဝေသူတွေဟာလေမှတ်ပုံတင်နဲ့အင်ထောက်စုစင်းတွေပြပြီးမှဝေယူလို့ရတယ်လို့ဝေယူသူတူတယောက်ကပြောပါရယ်။ကဲနော်ချင်းရအောင်။ဒါကဆန်ရောက်မယ်ဆိုရင်မြန်မာနိုင်ငံဆန်စပါအတင်းချုပ်က
သမတ်တေစီနုံအတိုင်းရောင်ဖို့ကိုဆန်းဆိုင်ပိုင်ရှင်တွေကိုခံဝင်ထုတ်ခိုင်းတယ်လို့သိရပါတယ်။လက်မှတ်မထိုးသူတွေဟာထောင်6လကနေ3လအထိပြည့်တဲ့ခံရမယ်ဆိုပြီးထိန်းချုပ်ခံခဲ့ရတယ်လို့ဆန်းဆိုင်ပိုင်ရှင်တွေနဲ့နီးစပ်သူတွေကပြောပါတယ်။ဟုတ်ပြီနောက်ဆုံးမှာတော့နော်ဒီကြုံမင်းမင်းကပေါ့နော်ဒီတိုက်ပွဲတွေရခိုင်တိုက်ပွဲတွေနဲ့ပတ်သက်ပြီးတော့တော်တော်လေးစိတ်ပြက်နေတယ်ပေါ့နော်။ဒါပြီးတော့အခုနေပြည်တော်မြန်မာလာသိမ့်ပါဆိုပေါ့နော်။စိတ်ပြက်လက်ပြက်ပြောထားတဲ့ဗီဒီယိုကလေးချက်ကြည့်လောက်နော်။ဒါဆိုရင်ကြောင်မဲမျိုးကို DNA အုပ်စုအုပ်မိစီးပြီးဖြစ်သွားပြီဆိုတော့လုံးဝတေချာဖို့ဖြစ်ဖို့များတယ်။ဒီဒီတေချာတယ်။ဒါပြန်တိုက်ပြီးတော့တက်ကပြန်ရတာမရတာနောက်တစ်ပိုင်းဒီနေ့24နိုင်အတွင်းမှာတော့ဒီနေ့ကျွန်တော်24နိုင်အတွင်းပြောနိုင်တာကတော့ကြောင်မဲမျိုးကို TNL ရသွားတာကတော့တေချာလူဖြစ်သွားတယ်။အဲ့ဒီနားမှာရှိတဲ့တက်ကို TNL ဆက်တိုက်နေတဲ့သဘောရှိတယ်။ဒါပဲ။နောက်တစ်ခါမိုးကုတ်မိုးကုတ်မှာလည်းတိုက်ပွဲဖြစ်နေတယ်ဗျာ။မိုးကုတ်မျိုးကိုကြောင်မဲပြီးတော့မိုးကုတ်မျိုးကို TNL ကသိမ့်ကျင်ပါသလားလို့မေးတယ်။ညနာသိမ့်ပါဘူး။ရိုက်သိမ့်ကျင်နေတယ်။ဘာလို့မိုးကုတ်ကယန္နာနေပြီ။ခင်ဗျာမိုးကုတ်မှာတောင်တောင်မှာတွားကြောက်ထုလို့ရှိရင်အဲ့တောက်ထုရတဲ့ပတ်စံကခင်ဗျာ TNL ရှိသမှတပတ်အကုန်လုံးပထေးဖြောက်လုပ်လိုက်တယ်။အဲ့လောက်ထိမိုးကုတ်မှာကြောက်တာဒါပေါ်တာ။နော်အဲ့တော့အဲ့လောက်ထိသူကပြောရယ်နော်ဒါပေမဲ့စစ်တပ်ကတူတာဘယ်သူမှတထင်းဖြစ်ဘူးနော်စစ်ရဲဘော်တွေတထင်းမဖြစ်ဘူးဘိုးကြီးတွေဘိုးကြီးတော်မဟုတ်ပါဘူးတကယ်ဘိုးချုပ်ကြီးတွေပဲတထင်းဖြစ်တာနော်ဆိုတော့မိုးဘုတ်ကယရနာနယ်မြေဖြစ်တယ်အဲ့ဒီကကျတော့ TNL ရဲ့ဒီလိုညာမျိုးလိုချင်သလားမင်းလိုချင်တာပေါ့ဗျာတင်းကြီးအေဂျင့်အေဂျင့်စင်ကာလာမှာတော့လိုချင်ခဲ့တာခုလိုကာလာဆိုပူတောင်းလိုချင်သည်ဆိုတော့ TNL ရဲ့မိုးဘုတ်ကိုလိုချင်တယ်လိုချင်တယ်တိုက်မှာပဲတိုက်ရင်မိုးဘုတ်မှာရှိတဲ့အထိုင်တက်တွေကတော့ပြန်ခံချလိမ့်မယ်ပြန်လန်ချကြမှာပဲဒါပေမဲ့ဒီနေ့ကျတော့ TNL ရဲ့မိုးဘုတ်မျိုးသိမ့်နိုင်တဲ့အဆင့်မျိုးတိုက်နာတော့မတွေ့သေးဘူးတရားတိုက်ပွဲရဖြစ်နေသေးပဲပစ်တာခတ်တာနေကူစပေးရှောင်းနေရှောင်းနေကြတဲ့ပဲအမှလုံလုံနေရာကြီးပြေးရမြို့ထဲမှာတိုက်တယ်မဟုတ်မြို့အပြင်ဘက်ကရွာလေးသေးသေးလေးမှာပတ်လဲရိုက်တိုက်နေရတာဆိုတော့ဒီလိုအလုံးပြောရတဲ့ဒေါ်နန်းကြည်တောင်ပဲဒေါ်နန်းကြည်တောင်ဆိုတာကမိုးကုတ်မြို့မှာရှိတဲ့ဒေါ်နန်းဆိုတဲ့အမျိုးသမီးကြီးပေါ့ဟိုတို့တို့ဒေါ်နန်းကြည်တောင်ဆိုတာတမိုင်းမှာယာစုံတွေတို့ရဲ့မိုးကုတ်မြို့မှာယာစုံရှိတယ်ဒေါ်နန်းဆိုတဲ့အမျိုးသမီးရဲ့ကြည်တဲ့တောင်အဲ့ရနေရရှိတဲ့တောင်လို့တော့ကျွန်တော်အချမ်းမြင်တိထားအဲ့ဒေါ်နန်းကြည်တောင်လို့ခေါ်တာနန်းကြည်တောင်ကိုဒေါ်နန်းနန်းကြည်တောင်အဲ့လိုဆိုတော့ကျွန်တော်တို့ဒီအဲ့လိုတိတ်ထတာပေါ့ပတ်ပြီးသိမ့်မယ်ဆိုတဲ့အဓိပ္ပာယ်မျိုးသူကလုံနေတဲ့သဘောရှိတယ်။လာချုပ်တခုပဲကွက်ချခဲ့ပြီးတော့ကြောင်မဲ့ပြီးတီဘောကိုပြန်တိုက်မယ်သဘောရှိတယ်။ဆိုတော့ကွက်ပြီးချန်ခဲ့တာ။ဆိုတော့ဒီလိုတော့ရှိတယ်ဗျ။ဆိုတော့တက်ကတော့ဒီကွက်ပြီးချန်ခဲ့တယ်ဆိုတာလည်းပြောထားပြီးသားနော်။စီရင်ရပါတော့။ဘေးကဟာဒီပတ်တိုက်ပြီးသွားပြီဆိုရင်ဒါတို့ဒီဖြက်လေးဖြက်နဲ့တို့ပြန်တိုက်မယ်ချင်းဒီမှာရှိပါနော်။ခံနေရသေးပဲပေါ့။အခုချိန်ကျွန်တော်ကြည့်ရတော့ခံနေရသေးပဲ။ခံနေရသေးပဲ။ဆိုတော့မရီယာမှာလည်းတိုက်နေတဲ့ကိစ္စကလည်းတက်ကစခန်းတွေဝင်တိုက်တယ်စီးရပေါ့ဗျာ။အလင့်ငိုက်ခံရတဲ့လူမျိုးခံရတယ်လို့ပြောပြီးမြဲတကယ်တမ်းကြတော့လေမရီယာတို့ဘာလို့မှလည်းလေချောင်းရံကာဝေးတက်တယ်လည်းရှိတော့တိုက်ကြဟဲ့ခိုက်ကြဟဲ့ဆိုရင်တော့သူတွေကိုချကြအောင်မဲ့သဘောလို့ရှိတယ်။အခုချိန်ကြီးတော့ဘသူနိုင်တယ်ဘသူရှုံးတယ်ဆိုတာတော့ကျွန်တော်တို့ဒီလင်းပြောတာခက်နေသေးတယ်။ခက်နေသေးတယ်ပေါ့နော်။ဆိုတော့ဒီနေရာမှာကျွန်တော်တို့ကျွန်တော်တို့ပြန်ပြီးတော့ကောက်ချက်ပြန်ဆွဲကြမယ်ဆိုရင် TNL ကသူရထားတဲ့မျိုး9မျိုးရှိတယ်။ဒီ9မျိုးလုံးမှာတစ်မျိုးချင်းစီတစ်မျိုးချင်းစီမှာ TNL တသားထောင်နဲ့ချီပြီးထားနိုင်တာမဟုတ်ဘူး။တမျိုးချင်းစီတမျိုးချင်းစီမှာထောင်နဲ့ချီမထားနိုင်ထားပါတော့ဗျာကဲထားပါတော့သူတို့အခုယူတဲ့ကွက်ခိုင်လိုနေရာမျိုးနမ်ခန်းလိုနေရာမျိုးကဲထားပါတော့အဲ့လိုနေရာမျိုးတွေမှာသူတို့ယူတော့နမ်တူလိုနေရာမျိုးပေါ့အကယ်၍အဲ့ဒီနမ်တူလိုနေရာမျိုးပဲထားပါတော့အဲ့လိုနေရာမျိုးတက်ကတကယ်ပြန်လိုချင်ရင်လွတ်လို့ရတဲ့နည်းလမ်းတွေရှိတယ်ဒါပေမဲ့တက်ကပြန်မတိုက်ခဲ့ဘူးလက်နက်ချင်းလည်းမပြဘူးလေးနဲ့တောင်းပြဘာမှမလုပ်ဘူးလည်းလွတ်ပြီးသားတယ်ဟိုင်ကင်သဘောတူရုပ်သွားဆုပ်ကိုင်ပြီးတော့ဆက်ပြီးတော့ရက်ထားပေးတယ်ပြောသေးရနော်သူတို့ပဲစဖောက်လို့ဒီဒီဒီတိုက်ပွဲပြန်စရနော်တက်ကတာဟိုင်ကင်သဘောတူရောက်ရထိုင်မယ်သူတို့ကဆေးလှုပ်ရှားလာရင်ကြောင်မဲထီရောက်လာတီဘောထီရောက်လာနောက်ဆုံးသူကပြုံးနေအောင်ဆိုအောင်ဟိုလမ်းကြောင်းကိုကူးကျင်တဲ့သဘောဖြစ်လာဟိုတက်ကတာဟိုဘက်ကဆက်မလှုပ်ရှားလာဆိုတော့တစ်ဖက်ကအဖွဲ့စည်းကအဲ့လိုမျိုးတွေကြီးကျယ်လှုပ်တယ်တက်ကတော့ငြိမ်ခံနေသေးပဲခင်ဗျားခုနကနမ်မတူလိုလောက်ကိုတစ်ခုလောက်ကိုပဲကဲတက်ကပြန်လို့ခြင်းဆိုပါလို့ကျွန်တော်နမူနာပြောမယ်နော်ဒါပေမဲ့ကျွန်တော်ကတက်ကဆေးဦးစီးချုပ်ဆိုပါလို့ကျွန်တော် decision ပြေးမယ်မရှိလို့တောက်ဆိုပါစို့အဲ့ကြရင်ကဲဒီနမ်မတူကိုကျွန်တော်ပြန်လို့ခြင်းနမူနာပေါ့နော်နမ်မတူကိုပြန်လို့ခြင်းနဲ့လင်းတင်တဲ့ဟိုလင်းဝိုင်းတွေပေါ့လင်းဝါပြတာအကြီးတွေပေါ့တကယ်အကြီးစားလင်းကြီးတွေရှိတယ်ဟိုလူသေးလင်းကြီးတွေရှိတယ်အဲ့လင်းကြီးရဟရင်တွေပေါ့မှာရဟရင်တွေရှိတယ်ရဟရင်တွေ15ဆင်းလောက်နဲ့ပြန်ပြီးတော့ခင်ဗျာအဲ့နမ်မတူမြို့ကိုဖြတ်ပြန်ပြီးတော့ပြန်ပြီးတော့မြို့ရဲ့နားတွေဆင်းပြီးတော့အပေါ်တွေပြန်ချပြီးတော့လူတွေချပြီးတော့အပေါ်တွေပတ်ဝဲပြန်ပြီးနေခင်ဗျာအဲ့ DNA တွေအဲ့မျိုးတော့နေရပါမယ်နေရမယ်ထင်တာတော့ပေါက်ကြရတော့ပြောရနော်ပထမတစ်ခါကလည်းဝပီနေကိုအလင်းပေါ်နေဓာတ်စီတွေလောင်းပြီးတော့မီးရှို့မယ်ဆိုတော့ဘလိုတွေပြောထားလဲမသိပါနော်အခုလည်းပါကာချုပ်ဖြစ်ရင်သူလုံးမင်းဟာလေးပြပြအဲ့ကြိုင်တီအန်လေးကောင်အော်လေးပါအာဘာဖြစ်တယ်ညာဖြစ်တာဟိုလိုဖြစ်ကုန်ပြီအာပြရသားပြီးဆိုရှောက်ဝော်လေးမှာအော်ချင်းအော်မအော်ချင်းနေငါတို့နံပါတ်မျိုးပြရအောင်အရေးကြီးတဲ့အတွက်ငါတို့အရင်ပြန်လာတယ်ဆိုပြီးရဟင်ဆယ်သီးတော့ပြန်ချပြီးတော့ကောင်းငယ်နေပြန်ပြီးတော့အနေနဲ့အစင်လိုက်ပြန်ပြီးတော့သူတို့ရဟင်ကိုပြစ်မဲ့ကောင်မှဆိုတော့လက်ပြန်ပြစ်တာမျိုးဘယ်အောင်ပြစ်ပြစ်တယ်ကောင်ရဲမြင်လှုပ်ရှားတယ်မြင်ပြစ်အဲ့လိုပုံစံမျိုးဝင်းစည်းကြည့်ပါလားခဏလေးပဲလားတည့်ရပဲကိုကောပြီးတော့ဒါပေမဲ့အဲ့ဒါလေကျွန်တော်ကအခုပြောတာလွယ်လွယ်လေးပဲဒါပေမဲ့သူတို့ဘာဖြစ်လို့အဲ့ဒါကိုမလုပ်တယ်လဲမင်းခင်ဗျားတို့ပဲစဉ်းစားပြောတာလွယ်လွယ်လေးသူလည်းသိရတယ်လွယ်လွယ်တော့လောက်တာခက်လို့ပေါ့ခင်ဗျားတို့စဉ်းစားတာကြီးကျွန်တော်ပြောရယူလေးရဟရင်မရှိဘူးလားဆိုရှိတယ်ခုနကကျွန်တော်ဆယ်စီးမကအောင်ရှိတယ်
ကျွန်တော်တို့တနင်္လာတော့ရန်ဆယ်သီးတော့ပြန်ရသွားဘာဖြစ်လဲပတ်စံကိုကိုဦးသေးပေါ့နိုင်ငံတော်ဘတ်ဂျက်ပြန်ရှာလို့ရတယ်ပတ်စံဆိုတော့ပြန်ရှာလို့ရတယ်ကြာဆင်းသွားတဲ့ဂုံတိတ်ခါနဲ့ဒီနေနေဆုံးရှုံးမှုတွေနဲ့နောက်တစ်ခုကနိုင်ငံသားတွေရဲ့ယုံကြည်မှု trust ကျသွားတယ်အကုန်လုံးပြန်ကောက်ယူလို့မရ trust ပြုတ်ကျသွားတာပြန်ကောက်လို့မရပတ်စံကိုကွာတာပြန်ရှာလို့ရတယ်အစိုးရဘုံမှာစစ်တပ်ဘုံမှာ trust ပြုတ်ကျသွားတာလူတွေရဲ့ trust ပြုတ်ကျသွားတာကပြန်ကောက်ယူလို့မရဘာမှဆယ်လို့မရကျော်ဦးကအဲကျော်မင်းမင်းမသိသေးဘူးနော်သူ trust ကနေဦးတော်လိုက်စရတာမရှိတော့တာနော်နော်အဲ့တော့လူတွေကအခုတော်တော်များတချို့လူတွေကစစ်တပ်ကပြန်မလုပ်နိုင်တော့ဘူးလားစစ်တပ်မလုပ်နိုင်တဲ့အစွမ်းစဘူးမရှိတော့တာလားဘာဖြစ်တာလဲစစ်တပ်ကဘလို့မှကိုကိုကလုံးသမားငင်းခံရရပေးပြီးခံရရပေါ့ရောက်ပေါ်လာလားစစ်တပ်အဲ့တော့နိုင်ငံတော်အစ်စစ်တပ်ကြီးပေါ့မင်းတို့စစ်တပ်ကြီးကဘလို့ကြီးလဲဆိုတော့မင်းကိုလည်းရားတယ်ခုနကကျွန်တော်ပြောလို့လုပ်လို့ရတာဆိုရင်ကျွန်တော်ပြောပြီးပြီလေရဟရင်ဆယ်စင်းတော့တပြိုင်နက်ပြန်တရဟရင်ဆင်းမပြောသေးဘူး SU 30တွေ MG 29တွေကျွန်တော်ပြောသေးဘူးရဟရင်ဆယ်စင်းတော့ပြန်ပြီးတော့အပေါ်ကနေကောင်းရင်ပြန်ပြီးတော့ခင်ဗျာအနေအမြင့်ပြန်ချပြီးတော့ပြန်ပြီးတော့မှအပေါ်ကနေပြန်သွားတာနဲ့ဟိုကောင်နဲ့အောက်ကလက်နဲ့ကြည့်နေပြစ်ဖို့ပြင်ပြစ်ဖို့ပြင်းတဲ့နေရာကိုပြန်ပြစ်ရုံပဲဘာမှမခက်ဘူးအဲ့ရင်းရင်းဆယ်စင်းမှာဒဇင်းထီလေနောက်တော့ပြစ်လို့ရရှိတယ်တပြိုင်တည်းပြန်ဆယ်စင်းမရှိဘူးလားရှိတာပေါ့အဲ့ရင်းရင်းဆယ်စင်းလုံးမှာလက်နဲ့တက်သွားလိုက်အပေါ်နေပြန်ပြီးတော့အဲ့လက်နဲ့ဆယ်စင်းပေါ်မှာလက်နဲ့တက်ပြီးရပြီဘာလဲဘာလဲဆိုတော့ထပ်ပေါ်တော့ဗျာဘာခေါ်လဲဒီလူတွေလည်းအပြစ်ထက်တာပြည်စစ်သားရအောင်ဆင်းချအောင်ဝင်သွားလိုက်ပဲမတတ်နိုင်သေးဘူးခဏပြင်ရတာဒါတွေကနေရာတိုင်း operation အဲ့လို run လို့ရတယ် operation တစ်ခုခုကိုခေါင်းစဉ်တက်ပြီးတော့စ run ရင်အိုးတခါတိုင်းကတခုခုပြိုကျဆင်းသွားလိမ့်ကဲဗျာဒါပဲလုပ်ရပါလေဗျာဒါမှကျွန်တော်ပြောတာဒါနဲ့ကျွန်တော်ပြောတာကမင်းဘာမှမသိညာမသိပြောတယ်လို့ပြောရင်ကျွန်တော်စေဦးစကြုပ်လုပ်လို့ရရင်လုပ်လို့ရရင်လုပ်လို့ရရင်ဒီလိုင်းဆိုတော့ဒါကိုပြောတာဒါမှကျွန်တော်စစ်သားလုပ်ချင်လို့ပြောတာမဟုတ်ဘူးဒါမှကျွန်တော်တို့စစ်ရဲ့သဘောလေးလာကြည့်တဲ့အခါဒါတွေလုပ်လို့ရတာရှိတယ်ဘာလို့သူမလုပ်တာလဲလေရင်နေရှိတယ်ဗျာလက်နက်ကြီးကြီးကောင်းအောင်ရှိတော့တင်ကားတက်လေးတက်သွားတယ်အောက်ကနေကြီးချောင်းကြီးချောင်းလေးချောင်းတက်ပေါ့ရေတက်လို့မရဘူးကြီးချောင်းနဲ့လေးချောင်းတက်သွားလိုက်ခင်ဗျာလေရတာပေါ့ဒါမှတက်ကအဲ့ဒါတွေမလုပ်ဘူးလို့ဥတိမလုပ်တက်ကမလုပ်တော့ဒါဆိုရင်တက်ကဘာလို့မလုပ်တာလဲဆိုမင်းကိုကျွန်တော်လည်းမသိဘူးအဲ့ဒါခင်ဗျားတို့ဟုတ်ပဲပေါ့စဉ်းစားကြတော့เนาะဆိုတော့ခုကြောင်မဲရတော့ကိုလုံးနေလို့ပေါ့เนาะစစ်တက်ကကြောင်မဲကိုဒီ24နှစ်အတွင်းမှာစစ်တက်ကရှုံးကြောင်မဲမှာရှုံးတာသိကြတယ်ရှုံးလို့လည်းသူတို့နောက်ခုချိန်ဒီဘာသာမှမထွက်နိုင်သိကြတာကြောင်မဲရှုံးတာသိကြတယ်ကြောင်မဲက TNL ကမှမြို့မှာတောင်မှ TNL အကြီးပိုင်းနေမှာလမ်းလျှောက်နေတယ်သူတို့အဲ့လိုလမ်းလျှောက်လာနေတာတိတိကြီးနဲ့တက်ကလက်နက်ကြီးနဲ့ပြစ်ထည့်တယ်မပြစ်ဘူးဘာမှကိုမလုပ်ဘူးဆိုတော့ကျွန်တော်နားမလဲဘူးအဲ့တော့ကျွန်တော်ပြန်ပြောပါမယ်ပြန်ပြီးလူတို့ချင်းပြန်ပြောပါရေးကြောင်မဲမကလို့တနိုင်ကလေးပါသွားလဲကျွန်တော်တို့ဘာမှမဆိုင်ဘူးအဲ့ဒါဦးမြောင်နဲ့လို့စစ်တန်းနဲ့ပဲဆိုင်တယ်ကျွန်တော်တို့မဆိုင်ဘူးအဲ့တော့ရှင်းရှင်းလေးတပည့်ပြည်သူလူတွေလည်းအေးစီပဲကြောင်မဲမကင်တော့ကင်တော့ဥစားပြေးပြေးချင်နေပြီနော်ခေါင်းရှောက်ချင်ဒီမရအောင်တော့မရအောင်နေလဲပါတယ်နေဟိုအားလုံးကညှိုးနေတာနော်တိတ်မကြတော့နေပြီးတော့တိတ်မိသားရနေတော့ထိတော့မှာကလို့တနိုင်ကလေးပါသွားအဲ့ဒါခင်ဗျားတို့စိတ်ပူနေတယ်စိတ်ပူရမယ်သူတွေတောင်စိတ်မပူဘူးခင်ဗျားတို့လည်းစိတ်ပူလဲကျွန်တော်လည်းစိတ်မပူဘူးဘာဖြစ်လဲဆိုတော့လုံးလို့ရပါလေနဲ့မလုပ်တာမလုပ်တဲ့သူစားမှာလည်းဖြစ်ရှိတယ်ခင်ဗျားတို့ကျွန်တော်ပြည်သူလူကဘာပြစ်မှမရှိဘူးရှင်းရှင်းလေးဟာနော်ကြည့်ရတယ်သူပုံစံကရှုံးကနေပြီဆိုစီဒီအမ်လုံးမဲ့ပုံစံမှာရှိရနော်အဲကျွန်တော်ပြည်သူလူကဘာလဲအိုးအေးတပုံနေနိုင်သွားတာတပုံနေတဲ့အုံချုပ်ပေါ့ဒါတော့ရှိတာကျွန်တော်တို့ဘာမှမပြောတော့ဘူးဘာလို့ဆိုပြောလေအလကားပဲဒီစစ်တပ်ကြီးတရားလုံးရှိပါတယ်လူနိုင်ငံတော်အဆင့်ဘတ်ဂျက်တွေလည်းပုံသုံးထားပါလျက်နဲ့ဒီလိုမျိုးကိစ္စတွေကိုတစ်ခွက်ပြီးတစ်ခွက်တစ်ခုပြီးတစ်ခုတနည်းပြီးနေတရှုံးပြီးရှုံးတယ်ဆိုတာတော့ဘာပြောမှမသိဘူးနော်ပြီးတော့ဟိုโอ้เดดนี่โดไตเนี่ยครับป่วนเลยပြောရင်เดดดาไตနေတဲ့ကိစ္စကြီးโอ้လိုမျိုးရှောင်ချက်ဝိတ်ဝိုက်ပြီးတော့လာပြီးပြပြလုံနေရမှုเดดလာไตနေတဲ့ကိစ္စကြီးရှုံးနေဆိုရင်တော့ခင်ဗျားကလည်းကြီးစရာကောင်းတာပေါ့ဗျာအဲ့ဒါဘီသူချိန်စာလို့ခေါ်တယ်ကြီးစရာကောင်းတာပေါ့ပြီးတော့နေမြေဖဲ့ပေးခြင်းလေဆိုလဲပေါ်တင်ဒီတိုင်းပေးလိုက်ရပါလေဗျာတရားဝင်ပေါ်တင်ပေးလိုက်လာမင်းတို့ဒီနေမြေယူတော့မင်းတို့အုပ်ချုပ်လာငါတို့လည်းစစ်မတိုက်ဘူးငါတို့စစ်သားကြီးပြန်ခေါ်လိုက်မယ်မင်းတို့လည်းတိုက်မင်းတို့ယူမယ်ယူလိုက်တော့သွားဒီလိုပေးရင်လည်းပေါ်တင်ပေးလိုက်ဒါပဲရှိတယ်နှစ်လမ်းပဲရှိတယ်နောက်မို့ဆိုရင်ဟိုပါလို့ဆိုပြည်သူလူထုစိတ်တော့ကလည်းရောက်စီအခုပြည်သူလူထုစိတ်တော့ကရောက်တယ်အခုသိချင်လို့မေးကြတာကျောင်းမဲပါသွားပြီလားမသိဘူးကိုကျွန်တော်နောက်ချိုးလို့ဖြစ်ကုန်ပြီလေပြိုးလေးဆေးချပါမလားကျွန်တော်ပြောမယ်ဘာမှလုံးမအဲ့သိချင်တဲ့လူတွေအကုန်လုံးကျွန်တော်ယူလေးပြောမယ်ပါသွားလဲခင်ဗျားဘာဖြစ်မလို့ခင်ဗျားဘာမှမဖြစ်ဘူးခင်ဗျားလည်းအစိုးရမဟုတ်ဘူးပါသွားလဲဘာမှမဖြစ်ဘူးတို့တော့ပါသွားရင်ထိဆုံးအခံမှာတို့ကျွန်တော်ကအေးစေးလို့လုံးမနေနဲ့ထိဆုံးအခံမှာနေပြီးတော့ပါသွားလဲတို့ခံမှာကျွန်တော်တို့မဆိုင်ဘူးထားလိုက်လွတ်သားပေးလိုက်ကျွန်တော်တော့ပွင့်လည်းပြောမယ်နေပြိုလေးမှာထိုးဆင်းသွားတာပိုတော်မြင်ကြီးသေးတနိုင်ကလုံးကရှိတဲ့သဘုံတက်တွေကိုတော့နေပြိုလေးမှာတက်စီသွားတာပိုတော်ကြိုက်သေးတယ်ကျွန်တော်ကဘာဖြစ်လို့လဲဆိုတော့ပွဲတစ်ခုပြင်းပြပြသွားသေးတယ်ပြက်ဆက်စီနေနေပြသွားအေးတာပဲအအောင်နောက်လုံးလို့ဟိုလိုဒီလိုဝိရအကြောင်းပဲလုံးတယ်အဲ့တိုက်တဲ့သဘုံတွေကလည်းဘလို့တိုက်နေမှမသိဘူးကျွန်တော်စိတ်ထဲမှာတွေးကြည့်တယ်ဒီအုံတွေကဘလို့တိုက်နေမှမသိဘူးတိုက်မယ်တိုက်ပါလားနေပြိုနေပြိုမတိုက်ကြဘူးလာပါဘောတိုက်နေနေပြိုနေပြိုကြောင့်မတိုက်ဘူးနေပြိုတိုက်ပြင်းပြတိုက်တော့ပြင်းပြပွဲပြသွားအေးတာကိုကျွန်တော်လည်းချင်းချင်းပြောတာကျွန်တော်လည်းအအောင်နောက်လို့တာနေပြိုတိုက်ဖို့ပြီးပြီတဲ့ကိစ္စအဲ့ဒါကိုတိုက်တဲ့ကောင်တွေလည်းဘာလို့တိုက်မှမသိဘူးကိုခံတဲ့လူကလည်းဘာကိုခံမှမသိဘူးအဲ့တော့ကျွန်တော်တို့ကလည်းဘာပြောမှမသိဘူးပြည်သူလူတွေကလည်းကိုဘယ်သူအုပ်ချုပ်မှုအဝလိုက်ရမှမသိဘူးလူတွေကဘယ်သူနောက်ကလိုက်ရမှမသိဘူးပြည်ထနာပြည်သူလူတွေဘောကတနာဘောကောင်းတယ်အဲ့ဒီရှမ်းမြောက်တခွန်းကပြည်သူလူ
ပိုသနာဖို့ကောင်းတယ်အဲ့တော့အခုဒီဘက်ကပြည်မလူတွေလည်းပိုသနာဖို့သနာဖို့ကောင်းတာလေအကုန်လုံးကအကုန်လုံးသနာဖို့ကောင်းတယ်စစ်ပွဲကဘာမှန်းကိုမသိတော့တဲ့အခါစစ်ပွဲနဲ့မတူတော့ဘူးလို့ခံစားလာပြီရှင်တော့တခါကြောင်လည်းကြီးစရာတော့ကောင်းတယ်ဗျာနော်ဒါပေမဲ့ကျွန်တော်လည်းကျွန်တော်တွက်ဆမှုဖက်ချက်တွေရှိပါတယ်ချိုးဥစ္စာတွေကကျွန်တော်သတင်းဌာနဖြစ်ပါလေနဲ့ပြောလို့မရတယ်ရှိပါတယ်အဲ့တော့မပြောတာဒါကြောင့်ဒီလိုနောက်တစ်ခါရေးလို့မရတယ်ရှိပါတယ်ကျွန်တော်လည်းသတင်းဌာနဆိုပေမဲ့သတင်းဌာနတစ်ခုကရေးချင်တိုင်းရေးလို့မရဘူးရေးခွင့်ရှိတော့ရေးလို့မရတဲ့ကာလတစ်ခုရောက်တဲ့အချိန်မှာရေးလို့မရတယ်ရှိတယ်ပြောလို့မရတဲ့ကာလတစ်ခုပြောလို့မရတယ်ရှိတယ်ကျွန်တော်ဗီဇအတိုင်းပြောပါရဲဆိုရင်ခင်ဗျားနှစ်ဖက်စလုံးရစရာမရှိအောင်ကျွန်တော်ကလောတုတ်တော့ကြာပေါ့ဒါပေမဲ့ကျွန်တော်စိတ်တော်တော်ရှော့ထားပါတယ်ဘာလို့ဆိုတော့ဟုတ်ကဲ့ပါဆရာမယူသားတာဗျာကျွန်တော်ကဘာလို့စိတ်ပြီးတော့မှခင်ဗျားတို့ဘာဖြစ်နေမှာတော့တို့တို့တော့မယူသားကြတာကြာကျွန်တော်ကနိုင်ငံတော်အုပ်ချုပ်သူလည်းမဟုတ်ဘူးနိုင်ငံတော်အုပ်ချုပ်ဖို့ပုံကံနေတဲ့သူလည်းမဟုတ်ဘူးအဲ့တော့အုတ်ချုပ်နေတဲ့သူနဲ့အုတ်ချုပ်ခြင်းလို့ပုံကန်နေတဲ့သူတွေကြားရမှာသူတို့အချင်းချင်းတော့မယူသားကြတာဗျာခင်ဗျားတို့ကျွန်တော်တို့ကတော့အသာလေးနေကြတာအကောင်းဆုံးပဲကျွန်တော်လည်းအဲ့လိုပဲစိတ်ထဲမှာစိတ်ကိုလုံးဝရှော့ချထားပြီးနေနေတာခင်ဗျားတို့ပြည်သူလူထုကြတော့ကျွန်တော်တိဖို့လွတ်တာလေးဒါသတိဖို့ထားဖို့ဆောင်းရှောင်းလေးဒါပြောပြီးနေရတာကျွန်တော်တော့ကျွန်တော်တော်တော်စိတ်ပြတ်နေပြီပွင့်နေပါတော့ဟုတ်ကဲ့ကဲဒါကတော့เนาะကျွန်တော်မဲ့ဗီဒီယိုဖြစ်ပါတယ်เนาะကြည့်ရတာအချင်းချင်းမကောင်းဘူးเนาะပတ်ပြောင်းမဲ့အချင်းချင်းမှာရှိတယ်ပေါ့เนาะအဲ့တော့ဘာပြီးတော့ဒီရှမ်းမြောက်ကအောင်ပွဲတယ်တကယ်ဝမ်းသာစရာကောင်းတယ်เนาะဒီမှာသူတို့ဆိုမှာမင်းကလရမိုင်မိုင်နေကြပြီပေါ့နော်။ဘာမှအားရစရာမရှိတော့ဘူးနော်။အဘောက်ပဲသူတို့အပြစ်တင်ရနောက်ဆုံးတော့။ဟုတ်ကဲ့ဒီညနေသတင်းလေးကဒီလောက်ပါပဲနော်။စာဆုံးကြည့်ပေးတာထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။